Hello CRPP family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာ Okay ဒီနေ့အောက်တိုဘာလ9ရက်နေ့ရဲ့နေ့လယ်ပိုင်းသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါတော့ခင်ဗျာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ကျွန်တော်တစ်သက်လုံးမှာမိနစ်အနည်းငယ်ပဲစကားပြောခွင့်တွေ့ခွင့်ရခဲ့ပြီမဲ့သူ့ရဲ့စိတ်တဏ္ဍာန်အပေါ်မှာသူ့ရဲ့ဘယ်လိုလူမျိုးကိုမဆိုထားရှိတဲ့အကွဲခြားသောတဏ္ဍာန်တရားဆိုတဲ့ယူသားသောဒါကြောင့်မလို့ဒီထောက်ပို့ကဏ္ဍကို NUG အနေနဲ့လည်းတက်နိုင်တဲ့နောက်စီစစ်ပြီးတော့လုံနိုင်ကြပါသေးလို့လဲစူတောင်းပါတယ်ဒီကနေတောင်းဆိုပါတယ်ဘာဖြစ်လို့လဲဒါတော့စစ်တပ်ကဥပဒေဒီစစ်ဒုလူလူကြီးအတိတ်ရှိပြီးတာပါဒါကိုသူတို့ကပေါက်ပြန်ပြီးတော့လိုက်မလို့ဆောင်လို့ဒီဇိုင်းပေါ့ဒါဆိုရာသီဥတုမြင့်အချိန်ပြည့်အချိန်ခါရနောက်ကခိုင်ခန့်မှုအရာကျွန်တော်တို့လုပ်ပုံကိုင်ကိုပါနေတယ်ဈေးမအောင်ကထိုင်ဝမ်ဖြစ်တယ်လို့အမေရိကန်နဲ့သဘောထားတူပါပဲလို့ပြောလိုက်တဲ့အချိန်မှာတရုတ်ကရန်ဒေါ်လာထွက်ပြီးတော့ပြည်နိုင်ငံထောက်နိုင်ရည်ရဲ့တည်င်းအချက်နဲ့အရာဈေးမအောင်လို့အခြေပြုထားတဲ့ချင်းပိုင်ရဲဆောက်ကိုမြေတန်တာညာဟုတ်ပြီလားဝင်မရှိတော့ပဲအင်အားရဲ့ကုန်ရှိတယ်အခုချိန်ထိကျွန်တော်တို့အင်အားမလျော့သေးဘူးအပြစ်ရှိတယ်ရှံကြနေတယ်အင်အားနော်စကန်းတိမ့်ဖို့လားဘာလို့လဲအခုတနင်္လာနေ့တိုင်းမှာရှိတဲ့စစ်ခွေးစကန်းတွေအားလုံးကိုတိမ့်ဖို့အတွက်ဘာလို့နေတာလဲကရင်ပြည်နယ်မှာရှိတဲ့ခွေးစကန်းအားလုံးတိမ့်ဖို့အတွက်ဘာလို့လာလဲငွေပဲလုံနေတာဘာမှမလုပ်ဘူးကြံတဲ့ဟာလူအပြစ်ဆုံးရှိတယ်ပထမအဦးဆုံးကျွန်တော်တို့လူဦးတိုရှင်တရင်နှစ်ပုတ်နဲ့ကျွန်တော်စလိုက်မယ်နော်တဲကုမြို့နယ်တွင်တကောင်စင်းကောက်ရုံနေတော့ရက်ကွက်အုပ်ချုပ်ရေးမှုမင်းသွင်းပြစ်ကတ်ခံရပြီးဒဏ်ရာအလွန်ပြင်းထန်တယ်ဆိုတဲ့အနေအထားလေးပဲဖြစ်ပါတယ်နော်အဲ့တော့ဒီတကောင်စင်းကောက်ရုံနေတာဒီဒီမှာပြစ်ကတ်ရှင်းလင်းနေတဲ့အနေအထားလေးပဲဖြစ်ပါတယ်နောက်ထပ်တရက်ဘုတ်ကတော့ရခိုင်ဒေသတစ်ခုလုံးတွင်စစ်တပ်ကင်းစင်ရေလှုပ်ဆောင်မှုဟူအေအေကြေညာပြီးနောက်အနောက်ပိုင်းတိုင်းစစ်ထဏာချုပ်ရှိရအမ်းမြူနယ်တွေတိုက်ပွဲများပြင်းထန်နေတယ်ဆိုတဲ့သတင်းမျိုးဖြစ်ပါတယ်။အေကတော့တော်တော်လေးကိုတိုက်ခိုက်သိမ်းပိုက်နိုင်တဲ့အနေအထားတွေလည်းတွေ့နေရပါတော့။အဲ့တော့ဒီရခိုင်ပြည်နယ်မှာစစ်ကောင်စီထိ ंछ ုပ်တဲ့မြို့၅မြို့ပဲကျန်တော့တယ်ပေါ့နော်။အဲ့ဒီ၅မြို့နယ်မှာလည်းစစ်ကောင်စီကတကောင်စင်းကောက်ယူဖို့အတဲအတန်စူးစမ်းနေတာတွေ့ရပါတယ်။ဟုတ်ပြီကျွန်တော်တို့ကြည့်ရမယ့်သတင်းလေးကတော့ဝန်တာဆရာသတင်းပေါ့နော်။ဒီဘိုးကြီးညမျိုးစင်အများနဲ့ပြောတယ်သူရဲ့ဒီတော်လိုင်းရေးအဖွဲ့တွေအတွက်ပေါ့နော်စစ်ဝတ်စုံချုပ်တဲ့စိတ်ယုံပေါ့နော်အဲ့ဒါဖွင့်လှစ်လိုက်ပြီးအဲ့ဒီအပြင်သူဘာတွေပြောထားလဲဆိုတော့ကျွန်တော်တစ်ချက်တော့ကြောက်ကြည့်လာအောင်နော်အဲ့ဒီတက်ကဘုတ်ပြညာတယ်ဒီပေါ့ဦးပေါင်းလာတာရှိတယ်အဲ့တော့ဒီရိုက်ရှိတဲ့တော်လိုင်းတက်ဖွဲ့တွေရောဦးပေါင်းလာတဲ့စီရင်ရရှိတွေရောစစ်တီတွေရောအားလုံးပူးပေါင်းပြီးကျွန်တော်ကဒီမှာစီစီလုံးလုံးသွားတယ်ကျွန်တော်ကြေညာထားတဲ့တတိယရောပြည်တော်စုကာကွယ်ရေးတက်ဆိုတာပေါ်ပေါက်လာမှာအဲ့ဒီအတွက်ကိုကျွန်တော်ကယူတည်ပြီးတော့ဒီ planning ချပြီးတော့အစဉ်သစ်ပါဝင်ဦးပေါင်းနိုင်ဖို့ပြင်ဆင်နေတာဖြစ်ပါတယ်ဖွဲ့စည်းပုံနဲ့ပတ်သက်တာတွေရောအခုဆိုရင်ကျွန်တော်တို့ဒီဘက်မှာစေစင်ရင်ဦးစီးဖွဲ့စည်းဦးစီးဖွဲ့တွေနဲ့ပေါင်းဆောင်ရုပ်ကိစ္စတွေလည်းတိုင်ပင်ကြတာရှိပါတယ်ဒီနေရာမှာလည်းကျွန်တော်တို့တက်နိုင်တော့ပေါင်းဝင်ကူညီမှာဖြစ်တယ်နော်အဓိကတော့ဂျာကာလာမှာပေါ့ဒီလက်ရှိမင်းအောင်လိုက်ဖက်စစ်တပ်ကပြုတ်ပွဲသွားခဲ့ပြီရှိတော့သူတို့ကျွန်တော်တို့ဒီစစ်ကူးကောင်းတဲ့ဂျာဖက်စစ်တပ်မှုပေါ်ပေါက်ခဲ့ပြီရှိတော့ကျွန်တော်တို့အနေနဲ့ရာရှိဟောင်းနေနေရောပေါ့စတားဟောင်းနေနေရောမပြည်သူနဲ့တော်လိုင်းရင်းနဲ့လက်ရှိဖက်စစ်တပ်တွေကအမှန်တရားပဲကူးကောင်းလာခြင်းနဲ့ဒီဂျာမှာကျွန်တော်ပေါင်းကူးချစ်တွဲပေးနိုင်ဖို့ကိုရကျွန်တော်ဖွဲ့စည်းပုံနဲ့ဒီသစ္စာဒါဆိုလို့ရှိရင်စေဝဆောင်ဌာနပေါ့စေဝဆောင်ဌာနနောက်စီစီဌာနဆက်စပ်ပြီးဌာနငယ်ပြီးဌာနငယ်ပြီးကျွန်တော်စပြီးဖွဲ့ပြီးတော့လူတို့လူကြီးတွေဒီသစ္စာကျွန်တော်စပြီးလုပ်ဆောင်မှာဖြစ်တယ်တကယ်တော့စစ်တပ်ကဥပဒေဒီစစ်လူတို့လူကြီးအတိတ်ရှိပြီးတာဒါကိုသူတို့ကပေါက်ပြန်ပြီးတော့လိုက်မလုပ်ဆောင်လို့ပျက်စီးသွားတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကစစ်ပညာနဲ့စစ်ဖွဲ့စည်းပုံကိုခြေလေးတကျပြင်သွင်းပြီးတော့ပြည်သူအစိုးရပြည်သူ့ရဲ့ဩဇာကိုပဲနာခံတဲ့စစ်သားတော်ကိုလည်းစုဖွဲ့ထမ်းဆောင်မယ်ဆိုရင်ကျွန်တော်တို့ကတော့အားလုံးလေးပဲပါမှာဖြစ်ပါအဲ့ဒီကျွန်တော်တို့ကဒီစနားပေါင်းနေတဲ့ဒီဘက်မှာတော်လိုက်တဲ့ဒီမှာပူပေါင်းပြီးတော့အခုဆိုကျွန်တော်က IC မှာကရနီဒီဂျာကာလိုချစ်ပေါင်းစီမှာဗဒောင်းစီမှာညွန်ကြားယူဖြစ်နေတယ်တော့ထမ်းဆောင်နေတယ်ဒါပေမဲ့ဟိုကျေကျေနပ်နပ်မလုပ်နိုင်ဘူးဒါလည်းခက်ခဲတယ်အများကြီးရှိလို့ပေါ့နော်တချို့တွေကတော့လည်းဟိုဖက်စစ်တပ်ကိုရန်မုံသွားလာဆိုတော့ဗဒောင်းလာတဲ့လူတွေကိုအားလုံးလက်မခံနိုင်ကြဘူးအဲ့တော့ဘာတော့လက်မခံနိုင်လာလဲဆိုတော့ကျွန်တော်တို့နားလည်ပြီးတော့လက်မခံလို့မဖြစ်ဘူးလက်ခံပြီးတော့ကျွန်တော်တို့က rehabilitation လုပ်ပေးမှာဒီတိုက်ကြီးတစ်ခုလုံးရဲ့ဖွဲ့စည်းပုံကိုအကောင်းဆုံးပြင်ဆင်မုံမှန်ပြီးပြည်သူလက်အောက်ကိုရွှေ့ပြောင်းနိုင်ရေးပြင်ဆင်ရဲ့အကြောင်းကိုပြည်ပြည်ကျွန်တော်ဟို military base unit တို့ဆက်ပေါ်နေပါလိမ့်မယ်။ဒီလိုကဘေးတက်ကောင်းဆောင်ရဲ့လက်မခံနိုင်တာဟုတ်တာပေါ့လေ။ဒါပြောင်းလာရင်အရန်သူတစ္ဆောက်ပေါ့ဘာလို့ဖတ်ခဲ့ရတော့ဒီကောင်းကုန်းရှင်မသားနဲ့အမျိုးစံကုန်နဲ့စသဖြင့်အဲ့လိုလုပ်ကြပြီးတော့ဟိုတချို့ယူဆရတယ်လို့ရှိရဲ။နှစ်ပိုင်းကိုကျွန်တော်တို့ကအမေတော်စံသူကြီးပြောသလိုပဲတင်ပြီးလို့ရတဲ့သူနဲ့တင်ပြီးလို့မရတဲ့သူနှစ်မျိုးပဲရှိရအောင်တင်ပြီးလို့မရတဲ့ဒီကတော့သူနဲ့ထိုက်တယ်နဲ့စီရဆိုရင်အချင်းထောင်ပါပဲကျွန်တော်တို့ထားအောင်ဥပဒေနဲ့ညီပေါ့နော်။ဒါစစ်ဒီစစ်တုံးပိုင်းနဲ့ကျွန်တော်တို့ထားအောင်။အဲတင်ပြီးလို့ရတဲ့လူတော့ကျွန်တော်တို့တော်လိုင်းရင်းနဲ့ကာကွယ်ရေးမှာပဲဒီဆောက်မလားပြန်လည်သုံးပြုမလားဒါမှမဟုတ်သူနဲ့ထိုက်တဲ့ဥပဒေအရရှိတဲ့ပြည်အောင်တာဒါတော့ဘောင်းတော်မိုင်းကြီးနဲ့ဥပဒေနဲ့စနစ်တပ်သွားကြမယ်ဆိုတာဖြစ်ပါတယ်။အဲဒီကကျွန်တော်တို့အားလုံးစုဖွဲ့မှုဖြစ်စနစ်ဖြစ်ဒီဆောက်နေကြတာဖြစ်ပါတယ်။ဒီကဘာနာလဲအိမ်ပလန်ရဲ့မနိုင်လို့ခဏပြေပေါ်ပြောဆုံး
တ်ကန်ယူထွက်ချလို့ရဟုတ်ကဲ့အဲ့ဒါတော့ဘာလို့ဘယ်လိုလဲတိကျတော့တော်တော်များများ no one is about the law ပဲဟုတ်ကဲ့ဒီမြန်မာမရှိပြီးတော့အခုတာနဲ့ပေါ်လာလိမ့်မယ်နဲ့ဒီကတော့ရောဒီဒီကဆန်းလာတဲ့ညာပါဖြစ်တယ်အဲ့ဒါဟုတ်ကဲ့ပါရောက်နေတော့ဘူးရတိကကြီးဆုံးဖြစ်ဟုတ်ကဲ့ပါဟာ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 ဒါကြမ်းကြမ်းကျွန်တော်တို့တူတူဝဲဝဲကြီးကြီးလေးလေးလုပ်နေကြပါတယ်โอเคအားလုံးကိုပြန်ပြောင်းတင်ထားပေးပြပါโอเคတော်တော်ဟိုဟာဟိုဟာဟိုဟာအပေါ်ရဲ့ဒီကလာကြီးကိုတော်တယ်လို့ပြောတာတော့ဒီဖုန်းနဲ့ပတ်သက်တော့ကိုတော်တယ်လာလာပါညာတော်တယ်လားတော်တယ်တော့ဆိုရင်တာဒီကားโอเคနောက်ကတာရှင်းရှင်းလင်းသိမကြပါနော်ဒီနေဖုန်းဖြစ်ပါတယ်အဲ့ဒါကြည့်ဒီညကျွန်တော်ဝတ်ထားလို့ဆိုလဲကျွန်တော်ရဲပြီးရဲပေါ်ကြီးချုပ်ပေးထားတဲ့ information ဖြစ်ပါတယ်ကျွန်တော် body အတွက်ကိုချုပ်ပေးထားဖြစ်တယ်ကျွန်တော်တို့ fish side ပြည်တော်စုကာကွယ်ရေးတပ်အတွက်ကိုကျွန်တော်တို့ကိုယ်တိုင်ပြည်ကုန်တာပန်းထိုးတဲ့ set တွေနဲ့ထုတ်လုပ်ပြီးတော့တပ်ဆင်နိုင်ဖို့ကျွန်တော်တို့ကြိုးစားနေတာဖြစ်ပါတယ်နောက်ပြည်တော်စုကာကွယ်တပ်ဆိုတာမကြာမတင်မှာတော့ဥပဒေနဲ့ညီပေါ်ပေါက်လာမှာဖြစ်တယ်ကျွန်တော်တို့ဘယ်အဆင့်ဘယ်ရာလူဖြစ်ဖြစ်တပ်သားနဲ့ပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့တာဝန်ဟာကြည်ပြွန်စွာထားဆောင်နိုင်ဖို့ပဲဖြစ်ပါတယ်ဒီညကအဲကျွန်တော်တို့နေပြည်တော်စုကာကွယ်တပ်ဖြစ်ပြည်ဝင်ပေါ်ပေါက်လာမဲ့အချင်းကိုမျှော်လင့်ပြင်ဆင်ပြီးအစအစအရာရာစနစ်တကျရှိအောင်ကျွန်တော်ကြိုးစားနေကြတာဖြစ်ပါတယ်။ဒါအခုဒါကျွန်တော်တို့ရှိရာချုပ်လုပ်ထားတဲ့ law ဒီဇိုင်းပေါ့နော်။ဒီဇိုင်းပေါ့။ဒါဆိုရာသီဥတုမြေချိန်ပြီးအချိန်ခါရနောက်ကခိုင်ခန့်မှုအရာကျွန်တော်တို့ဟိုတင်းတင်းချာချာလုပ်ထားပါတယ်။ကျွန်တော်တင်းဆိုဘောင်းမီဒီပါတယ်ဆိုရှင်တာမန်ထိတုစိတ်ကိုလုပ်ပြီးနေလုပ်မယ်ဆိုရှင်။အဲတိတ်ပြီးတော့အပြေးလွှားခုပေါက်ဒီတော့စစ်ပွဲတိုက်ပွဲဝင်နေနေရမှာနည်းနည်းအခက်အခဲရှိနေမှာကျွန်တော်တို့ဒီအဓိကကြတဲ့ဂွားတွေပြဲနိုင်တဲ့ဆုပ်ပြဲသွားနေတဲ့နေရာတွေမှာတီးတီးချာချာကြကြနာကျွန်တော်တို့လုပ်ထားပါတယ်ဘလူနီးနဲ့ပဲဆွဲပြဲဆွဲပြဲလုံးဝမပြဲအောင်ကျွန်တော်တို့ချက်နေကြတော့လုပ်ထားပါတယ်နော်ဒါကျွန်တော်တို့ရှိရာစီရင်နာထားပြီးတော့တလိုင်းတက်ဖွဲ့တွေအားလုံးအတွက်ကိုနိုင်ငံတကာအဆင့်ကိုလောလောဆယ်လူမီသေးသေးတန်အောင်မိအောင်စူးစမ်းနေတယ်တဖြည်းဖြည်းနဲ့တိုးမြင့်ပြီးတိစောက်သွားမယ်ဆိုတဲ့ဒီကျွန်တော်တို့ရဲ့လုပ်ငန်းစီစဉ်ဖြစ်ပါတယ်အဲ့တော့ Okay.ဝင်နေစချပြလိုက်ပြီနော်တော့စချုပ်စစ်ပီလေးအမည်နဲ့ဒါတို့ကိုဒေတာကတိုင်းရင်းလူတမိတွေဖြစ်ပါတယ်တို့ပညာလည်းသင်ပေးတယ်ပညာသင်ပေးပြီးတော့တိုင်းတော်ဝင်လည်းထမ်းဆောင်ကြည့်တယ်ထမ်းဆောင်ရင်မှတို့ရဲ့အနာဂတ်တွေကိုဆက်လက်ဆောင်ရွက်ရမယ်အစီအမံတွေပညာရေးတွေကိုလည်းကျွန်တော်တက်ဆောင်တော့ထင်ကြပေးပြီးအနာဂတ်ခေါင်းဆောင်တွေဖြစ်ပေါ်တော့ကျွန်တော်တို့လက်ချက်ဝင်ယူပေးတော့မှာဖြစ်ပါတယ်ဘလို့တဲ့တော့တိုင်းရင်ကျေနော်တရင်ကောင်းလေးနော်ဆွေးဆုံများရေးကြည့်ပါရနော်စတဲ့တဲ့ခါမှာအထယ်ပေါင်းမျိုးများစွာကိုကျွန်တော်တို့ mass production ပေါ့နော်ပမာဏများချုပ်လုပ်နိုင်ဖို့အတွက်ကိုကိုစော်သိန်းဖိုင်းနိုင်ငံကနေပြီးတော့ပြည်ပလူဒနာတဲ့ပိတ်ချက်ဆက်ကြည့်ဖြစ်ပါတယ် capacity နဲ့ကျွန်တော်တို့ hydro power electricity နဲ့ကျွန်တော်တို့တေချာတက်တနနာစီမံဆောင်ရွက်ပြီးတော့အဆင့်မြင့်မြင့်ပမာဏများများချုပ်လုပ်နိုင်ဖို့ရည်စင်လိုပါတယ်နောက်ကြောပိုးဤတွေချုပ်လုပ်ဖို့ဒီလည်းကျွန်တော်တို့စီစဉ်ရှိပါတယ်စစ်တုံးကြောပွေးတွေကိုကျွန်တော်တို့ဒေတာရီမီတော့တောင်းကျွန်တော်တို့စစ်ပြည်တော်တွေမပြုတ်နေတဲ့အမယ်စစ်ဝတ်ပစ္စည်းလုံလောက်စွာဖျက်သိမ်းနိုင်ဖို့အဆင့်မြင့်မြင့်ပေါ့နိုင်ငံတကာတပ်မတော်တွေဒီကအသုံးပြုနေတဲ့ကြောပွေးတွေကိုအကောင်းဆုံးနှီးယူဒီဇိုင်းထုတ်ပြီးတော့ကျွန်တော်တို့ဒီကတော်လိုင်းတက်တဲ့အတွက်ကိုတပုံစံနဲ့ဖြစ်တဲ့ကြောပွေးတွေချုပ်လုပ်နိုင်ဖို့ဒီကျွန်တော်တို့စိတ်ကူးထားပါမယ်တဖြည်းဖြည်းကျွန်တော်တို့ကြိုးစားနေပါတယ်ဒါတော့အားဆိုင်လောလောဆယ်ကဒီလိုအပ်တဲ့ထောက်ပံ့မှုအစီအစဉ်တရားဖြစ်ဒီစစ်ဝတ်စုံဌာနကိုဥဆောင်ပြီးမတီးပြီးတာဖြစ်တယ်ပေါ့လက်ပတ်ပြီးတာဖြစ်တယ်ပေါ့အဲဒါနောက်ပိုင်းတော့တာဝန်ခံနေနေပဲသူဌာနဆက်လိုက်သွားမှာဖြစ်ပြီးတော့ကျွန်တော်တို့နေနေရတော့ကျန်တဲ့စီဦးစီးပိုင်းဆိုင်ရာတွေမှာဖွဲ့စည်းပုံပိုင်းဆိုင်ရာတွေမှာနေနာကတက်မတော်နဲ့ဂျာကလာအတွင်းကူပြောင်းရေးကာလကာကွယ်ဒီဖန့်စက်တာပိုင်းဆိုင်ရာမှာတက်နေတာပါဝင်ခွင့်ထမ်းဆောင်မှုတွေလိုအပ်တဲ့ပြုပြင်တင်ယူမွမ်းမံမှုတွေကျွန်တော်နေနေဆောင်ရွက်နေပါတယ်အဲဒါဆိုတော့ကျွန်တော်ခံယူထားတဲ့ခံယူချက်ကြောင့်ကျွန်တော်ဒီပြည်တော်စုကာကွယ်တပ်စနစ်တကျဒီလိုမျိုးကဝေတာဆွေးနွေးရမှာပြည်သူတိုင်းရင်းသားတရားလုံးကအကယ်ကိုအားကိုးယုံကြည်လေးသားပဲပြည်တော်စုကိုကာဝေပြီးတဲ့တပ်ပေါ်ပေါက်တည်ကြည့်သက်ဆောင်သမျှပါဝင်ထမ်းဆောင်မယ်လို့တန်တိုင်ချမှတ်ထားတဲ့အတွက်ကြောင့်ကျွန်တော်တန်တိုင်အတိုင်းပြည်တော်စုကာဝေတတ်တော်တဲ့ပေါ်ပေါက်လာပြီးကြည့်ကျွန်တော်ပါဝင်ထမ်းဆောင်ကူညီတော်ကိုအစစရရပြင်ဆင်နေတာအားလုံးကိုကျေးဇူးတင်ပါတယ်ကဲနော်အားရစရာတင်ရမယ်ဖြစ်ပါရဲ့နော်ဒီမှာဝစ်ဆောင်ချုပ်တဲ့တိုင်းလည်းအများကြီးပဲပေါ့နော်ဒီတိုက်ပွဲတစ်ပွဲမှာဝစ်ဆောင်ကလည်းရေးကြည့်ပါရဲ့နော်โอเคနောက်တစ်ဒီပုတ်ကတော့ပါနော်ဘိုးကြီးနေမျိုးစင်ဗီဒီယိုဖြစ်ပါရယ်နော်အဲ့တော့မန်လေးဝင်းကြီးချုပ်ဒေါက်တာဇော်မြင့်မောင်စုံသွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘိုးကြီးနေမျိုးစင်ဗားတွေပြောထားတဲ့ကျွန်တော်တစ်ချက်တော့နောက်ထောင်ကြည့်လောက်နော်
ဒီနေ့အရဆိုရင်မြန်မာပြည်ကိုချစ်ကြတဲ့မြန်မာပြည်သားအားလုံးလေးစားတန်ဖိုးထားကြတဲ့အထူးသဖြင့်မန္တလေးသူမန္တလေးသားများအများစုချစ်ခင်ကြည်ညိုလေးစားကြတဲ့ကျွန်တော်တို့ရဲ့ဒီမိုကရေစီကောင်းဆောင်သူဖြစ်သူမလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်တောက်ဇော်လို့ခေါ်ကြတဲ့ချစ်စနိုးခေါ်ကြတဲ့ယူသားအီစီတင်ငိဘက်တော့မှမမနာမရှိတဲ့အမြဲတမ်းအပြုံးမျိုးလုံးနဲ့နေတတ်တဲ့ခေါင်းဆောင်တယောက်လူလောကထွက်ခွာသွားပြီလို့ကျွန်တော်တို့ကြေကွဲစွာသိရှိရတဲ့နေ့လည်းဖြစ်ပါတယ်ပို့ပြီးတော့ကြေကွဲဝမ်းနဲ့ခံပြင်းဖို့ကောင်းတာဟာတကယ်ကိုပဲသူ့တတတလျှောက်အများကောင်းရုပ်အတွက်ဆရာဝန်တယောက်ဖြစ်ပေမဲ့ညာတက်တယောက်ဖြစ်ပေမဲ့မန်မီမာနာတွေဘုံတွေကြိုင်မနေပဲနဲ့ဤသူနဲ့သားတဲ့နေပြည်သူအကျိုးစီးပွားအတွက်ဒီလိုဆိုရင်မှာတနိုင်ငံလုံးပြည်ထောင်စုသားတရားလုံးရဲ့အကျိုးစီးပွားအတွက်သူ့ဘဝတစ်လျှောက်လုံးထောင်ထဲကိုနှစ်ရှည်လာမြောက်ဝင်သွားတန်ထွက်လာလူသားအေးစေးဆောင်နေပဲအများအတွက်ထားဆောင်တကယ်လူသူတော်ကောင်းမြင့်မြတ်တော်စံနမူနာကောင်းကြီးကြီးတက်တာသွားခဲ့တဲ့ပညာရှင်ဆရာဝန်ဒေါက်တာစုံမြင့်မော်ကျွန်တော်တောက်စော်ကိုကျွန်တော်အနေနဲ့တစ်ခါပဲတွေ့ဖို့ပါကျွန်တော်နဲ့ဒီဆရာတော်ကြီးတွေနဲ့မန္တလေးကိုရောက်ခိုက်ပေါ့သူရဲ့ဝင်းကြီးချုပ်ကာလတနက်ကာလကျွန်တော်ဝင်းကြီးချုပ်အိမ်မှာကျွန်တော်သွားတွေ့ဖို့တခါပဲစကားပြောဖို့ပါတယ်ဒါပေမဲ့ကျွန်တော်တသက်လုံးမှာမိနစ်အနည်းငယ်ပဲစကားပြောခွင့်တွေ့ခွင့်ရခဲ့ပြီမဲ့သူ့ရဲ့စိတ်တဏှာအပေါ်မှာသူ့ရဲ့ဘယ်လိုလူမျိုးကိုမဆိုထားရှိတဲ့အခွဲခြားသောတဏှာတစားတဲ့ဆိုတဲ့ယူသားသောဆက်ဆံတုတ်ပြန်ပုံဟာဝင်းကြီးချုပ်တယောက်ညောက်ပြင်းပြင်းပြောမယ်ဆိုရင်တော့ဝင်းကြီးချုပ်တစ်ပါးဖြစ်နေတော်냐လဲပဲသူ့အိမ်ကိုရောက်လာလဲဘယ်လူတန်းစားအောင်မဆိုမွေးထွေးပြူမှာအားလိုက်တဲ့ဂျားရီကအင်မတန်ပြားရနေတဲ့ဂျားရီကမှရအောင်နှုတ်ခွန်းဆက်ပြီးအိတ်ခံတတ်တာအဲကျွန်တော်မိနစ်ပိုင်းလေးပဲတွေ့လိုက်ရတဲ့အခိုက်ပါကဲဖြတ်မိတဲ့သူ့ရဲ့လူပီတာတော့စိတ်ထားပိုင်ရှင်ဖြစ်ကိုကျွန်တော်ဟောကဲဖြတ်ခြင်းအဖြစ်ဖက်စစ်မိစာတို့ဒီနောက်ဆုံးအချိန်ထိရသလောက်ရုပ်မာမဲ့ဖွဲ့ဖြစ်တယ်ဟုတ်တယ်နောက်ဆုံးအချိန်ထိအမှန်တရားမြန်နိုးသူတိုင်းကိုရုပ်မာမဲ့ဖွဲ့စည်းဖြစ်တယ်နောက်ဆုံးအချိန်ထိနိုင်ငံတကာနိုင်ငံလုံးကိုဖျက်ဆီးဖို့ပါပါလက်လက်နဲ့ရစ်စမဲ့ဖွဲ့စည်းဖြစ်တယ်ဆိုတာပေါ်လွင်သွားပြီဖြစ်ပါတယ်အဲ့တော့ဒီကနေ့ဖြစ်ပေါ်နေတဲ့အခင်းကျင်းတွေကျွန်တော်တို့တော်လိုင်းနေတော်လိုင်းကနိုင်ငံနေရာအနှက်ကနေဘက်ကောင်းဆုံးကနေရရလက်နဲ့ကင်ဆွဲတော်လိုင်းခဲ့တဲ့အနေထားကနေအခုဆိုရင်စုဖွဲ့မှုတွေအောင်မြင်မှုတွေအသီးပွင့်တွေစတဲ့တစတို့မြင့်ရရှိလာတဲ့အချိန်ကဖြစ်ပါတယ်အတိမပြုနိုင်သေးပေမဲ့ထွက်ပေါ်လာတဲ့တင်းနေရကျွန်တော်တို့တိုင်းသားအီရတို့ကောင်းဆောင်ကြီးတွေအီရတို့အဖွဲ့တွေအားလုံးနဲ့မြို့သားညီညွတ်အစိုးရတို့အစဉ်ပြေမှုတစုံတရာတိုးတက်မှုတစုံတရာရှိတယ်လို့ကြားသိရတဲ့အတွက်ကြောင့်ကျွန်တော်တို့မျိုးဆက်သစ်တွေအနေနဲ့ကျင့်တ်ဂုဏ်ယူအားရပါတယ်ဒီလိုအားလုံးညီညွတ်မှသာလေဖက်စစ်မိစ္ဆာတို့လက်ထက်မှာအခုချိန်ထိရက်ဆက်စွာချုံနောင်ဖန်စီထားခြင်းခံရဆဲဖြစ်တဲ့တစားကန်နိုင်ငံရေးတစားကန်လူအာဇာနည်လူသူရဲကောင်းလူသူတော်စင်တွေကိုနိုင်ငံရေးအဖို့မဖြတ်နိုင်တဲ့ဖိုးတန်ခေါင်းဆောင်တွေနိုင်ငံရေးအရာချုံနောင်ထားခြင်းခံရတဲ့ကျွန်တော်တို့နိုင်ငံသားတွေကိုအမြန်ဆုံးကဲတင်နိုင်မဲ့စွမ်းအားပေါ်ပေါက်လာမှာဖြစ်ပါတယ်ကျွန်တော်တို့အားလုံးညီညွတ်မှနိုင်ငံသားတွေလက်နက်ကင်တော်လိုက်ပွဲခေါင်းဆောင်တွေအလုံးမြန်မာစေချာပျောက်ဆုံးခဲ့တဲ့မညင်ညွတ်မှုကိုရုပ်သိမ်းပြီးနိုင်ငံတကာပူပင်နေတဲ့နိုင်ငံကြီးနဲ့ကွဲလွတ်သွားမလားဆိုတဲ့စိုးရိမ်ချက်တွေကိုကြော်လွန်ပြီးပြည်သူအားလုံးစိုးထိတ်ပူပင်နေတဲ့တို့ຫນွေဥတော်လိုင်းရေးအောင်မအောင်နိုင်ပါမလားဆိုတဲ့ပူပင်ချက်ကိုလုံးဝချွေးသိမ့်ဖြေဖြောက်စီပြီးစီးလုံးညင်ညွတ်တဲ့စွမ်းမကားနဲ့ဥဆောင်နိုင်မှုအောက်ဆက်အင်အားကိုခုချိန်ဝင်ချစ်တဲ့နေရာမှာအင်ဒိုနီးရှားမှာကျင်းပခဲ့တဲ့အာဆီယံနိုင်ငံတနိုင်ငံဖြစ်သူအင်ဒိုနီးရှားခေါင်းဆောင်ပြီးတော့ EU US NGO နိုင်ငံတွေပါဝင်ဆွေးနွေးခဲ့တဲ့ဆွေးနွေးပွဲအပြီးတရုတ်ကလည်းသူချိုးကင်ချဲလယ်နိုင်တဲ့အာဆီယံနိုင်ငံတချို့နဲ့အတင်းအပူတစ်ပြင်းအာဆီယံအစည်းအဝေးကျင်းပပြီးတရုတ်ကွန်မြူနစ်ပါတီကြောထောက်နောက်ခံပြုထားတဲ့ဖက်စစ်မိစာမင်းအောင်လှိုင်ကိုဆက်လက်အာဏာသက်ဆိုးရှေဖို့ကြိုးပမ်းလာမဲ့လုပ်ရည်တွေကိုကြော်လွှားလွန်မြောက်ပြီးကမ္ဘာအမှန်တရားနိုင်ငံအများစုရဲ့ထောက်ခံမှုဆွမ်းအားကိုပေါ်ပေါက်လာနိုင်ဖို့ကျွန်တော်တို့ပြည်သူတိုင်းသားခေါင်းဆောင်အားလုံးတစိမ့်ချဲတမန်နဲ့တသားတဲ့ရင့်ကျက်မှုအပြည့်ရှိကြောင်းပြတ်တာရမယ်အချိန်မှာချိန်သားကြိုက်ဆောင်ရွက်လာနိုင်တယ်လို့ကျွန်တော်တို့သုံးသပ်ပြီးကျင့်တ်ဂုဏ်ပြုမိပါတယ်။ဒါလည်းပဲတောက်စော်အပါဝင်လက်ရှိဖန်စီထားခြင်းခံရဆဲဖြစ်တဲ့နိုင်ငံတော်တိုင်းငင်ပင်ငံပုဂ္ဂိုလ်တော်ဆက်စုကြီးနိုင်ငံတော်သမ္မတကြီးဦးဝင်းမြင့်အပါအဝင်နိုင်ငံရေးတစားခန့်သူရဲကောင်းများအားလုံးရတုလက်တွင်ဖက်စိတ်မိစ္ဆာတွေလက်တွင်ရှင်းနေချိန်တော့တဲ့မှာကျွန်တော်တို့အားလုံးဟာအပူပူပြင်းအာမန်သွင်းပြီးတော့အဆုံးသတ်တိုက်ပွဲအနိုင်တွဲနိုင်ဖို့လိုအပ်ဆုံးအရာတစ်ခုကိုဆောင်ရွက်ပြလိုက်နိုင်တာလည်းဖြစ်ပါတယ်ကျွန်တော်တို့အားလုံးညီညွတ်ရင်ကျွန်တော်နိုင်ငံသားတိုင်းသားအားလုံးညီညွတ်ရင်ကျွန်တော်တို့ပြောင်းလဲချက်တစ်ခုတည်းကို
ယုံကြည်ချက်တစ်ခုတည်းကိုကြိုးပမ်းအားဆိုင်မှုအတူနဲ့ကြီးကဲရှောင်လန်းကြမယ်ဆိုရင်ကောင်းကင်တဘောကျဲကိုစွတ်ဆောင်ပုတ်လည်းရှိတယ်လို့ပဲကျွန်တော်တို့လူသားတွေအားလုံးကြံ့ရင်ဝိုင်းဝန်းအတူကြိုးပမ်းရင်အောင်မြင်နိုင်သောအရာမရှိဘူး။ဒါကြောင့်ကျွန်တော်တို့စည်းလုံးကြပါမယ်။ညီညွတ်အားလုံးနိုင်ငံအနာဂတ်နဲ့နောက်မျိုးဆက်တစ်တို့ရဲ့အနာဂတ်ကောင်းစားဖို့အတွက်ကိုကို့ကိုဝေစားခွင့်ပြုပါတယ်။နောက်ဆုံးကောင်းရသူကတိလာမယ်ဆိုတာယုံကြည်ပြီးဖြစ်ပါတယ်။အတော်ဆုံးမြန်မာကဲ့သို့အသံဒီရဲ့ကောင်းများအားလုံးမတရားဖန်ဆီးခံရသောနိုင်ငံရေးကစားခံမြို့ချပုဂ္ဂိုလ်များအားလုံးအမြန်ဆုံးလွတ်မြောက်ဖို့ဖက်စစ်မိဆာတို့ရဲ့နောက်ဆုံးနှီးကုန်အဆုံးသတ်ခြင်းအမြန်ဆုံးရောက်ဖို့အတူဝိုင်းဝန်းကြိုးစားတိုက်ပွဲဝင်ကြပါစို့လို့တိုက်တွန်းရင်းဒီကုန်းချုပ်ပါတယ်။ကဲဒါကတော့ဘုန်းကြီးမျိုးစင်ဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့စစ်တပ်ရဲ့ရုပ်မှောင်ကတော့ရက်ဆက်ကန်းကုံကုံရက်ဆက်နေတာပါနော်။အခုလိုမျိုးတကယ်အထင်ကြီးကဒီဝင်းကြီးချုပ်တွေတော့မှဒီလိုမျိုးပါနော်။ပြစ်စလက်ခတ်အတေးအောင်သူတို့တမင်ပြစ်ထားတဲ့အနေထားမှာတွေ့ရပါမယ်เนาะကဲဗျာကျွန်တော်ဘလူးမကိုပြောလို့မရတော့ကျွန်တော် report တွေပြောတာဒါ NUG ရအလက်ရှိအင်ဒိုနီးရှားအစိုးရအခုတရားဝင်ဆွေးနွေးနေကြတဲ့အချိန်ဗျာအဲ့အချိန်မှာကျွန်တော်ပြောနေရတာဘာဖြစ်လို့ဆိုတော့ဗမာနိုင်ငံသူနိုင်ငံသားတွေလည်းရိုးရိုးရှင်းရှင်းနဲ့ပို့နားလေသွားအောင်ကျွန်တော်ပြောတာဟုတ်တယ် NUG ကခင်ဗျားတို့ပြည်သူနဲ့အတူတက်တဲ့အာဏာရှင်ကိုတော်လှန်မဲ့ဖွဲ့စည်းတို့တော့လုံပုံကင်ပုံပါနေတယ်ဇင်မာအောင်ကထိုင်ဝမ်ဖြစ်တည်ရောအမေရိကန်နဲ့သဘောထားတူတူပါပဲလို့ပြောလိုက်တဲ့အချိန်မှာတရုတ်အရန်ဒေါသထွက်ပြီးတော့တရုတ်နိုင်ငံထောက်လန်းရေးရဲ့တည်င်းအချက်လက်အရာဇင်မာအောင်တို့အခြေပြုထားတဲ့ချင်းပိုင်မဲဆောက်မှာမြေလှန့်တာဗျာဟုတ်ပြီလားမြေလှန့်နေဆိုတာအတွေ့တဲ့လူတွေအကုန်လိုက်တတ်တာမဟုတ်ဘူးဗျာခင်ဗျားတို့လည်းဒါနားလည်အောင်ပြောဦးမယ်ဒီကောင်တွေကဘလူးကောင်နေလေဆိုတော့အဲ့ဒါလည်းပြီးရောနောက်တစ်ခုကကြော်မိုးထွန်းကကျွန်တော်ထင်တယ်ကျွန်တော်ထက်အများကြီးငယ်တယ်ဗျာကျွန်တော်သူနဲ့ပတ်သက်တဲ့ classmate တယောက်ရဲ့နာမည်တော့ပြောတော့ဘူးဗျာဆိုတော့နိုင်ငံကြီးလည်းဘာမှမရှိဘူးဗျာဆွေစဉ်မျိုးဆက်ကိုဘာမှမရှိတာဗျာဟုတ်ပါလားနိုင်ငံကြီးဆိုတာခင်ဗျားတို့မှတ်တာ conceptual thinking by the logic လို့ခေါ်logic အရဆက်ဆက်တွေးခေါ်စဉ်းစားနိုင်မှနိုင်ငံရေးကိုနားလည်တာဆိုတော့မော်ကျွန်တော်ခင်ဗျားတို့လို့ပြောလိုက်တယ်ကျွန်တော်ရိုင်းသွားရင်ခွင့်လို့ဗျာဆိုတော့ तू ကဘာပြောလဲပါလက်စတိုင်းနိုင်ငံဖြစ်တည်ရေးအတွက်ကျွန်တော်ထောက်ခံတယ်ဆိုဂျူးတွေအရန်ဒေါ်လာထွက်တယ်ဗျာကဲကဘာကြီးရဲ့ပြဿနာမှာ balance က၄ခုရှိတယ်ဗျာအရန်ကိုပြင်းထန်တဲ့အထက်ရဝင်ကိုကအစိုးရလည်းမဟုတ်ဘူးဗျာကိုဘဒူးမှလည်းအတိမမြူသေးဘူးဗျာကျွန်တော်ပြောတာကိုကိုယ်တိုင်ဖွင့်ထားတဲ့တန်ယုံမှာ၁၀ယုံ၁၅ယုံအယုံ၂၀လည်းမရှိဘူးဗျာကဘာမှာဆိုတော့အဲ့ဒါကိုကဘာအရေးခင်းတွေကိုဝင်ပြောတယ်ဆိုတာကျွန်တော်ပြောတာတခြားနည်းနဲ့ငွေရှာဗျာတခြားနည်းနဲ့စားရီတောက်ရီတွေရှာဗျာတခြားနည်းနဲ့ချမ်းသာမှုတွေကိုရှာကြဗျာဒါပေမဲ့ခင်ဗျားတို့ကဗမာနိုင်ငံရဲ့ဒီဘယ်လိုပြောမလဲလူတွေအားလုံးအားကိုးနေတာလေမြန်မာနိုင်ငံရေးကိုပဲအသေးချာ focus လုပ်ရမှာလေဗျာเนาะမလုတ်တိုင်လည်းမေးလေဗျာဥမာလေရင်နဲ့ဘုံကျဲနေတယ်ဗျာကျွန်တော်တခုပဲထောက်ပြမယ်ဗျာကဲနေတိုင်းကျဲတယ်ဗျာအရက်သားတွေတည်တယ်ဗျာစာတင်ကြောင်းတွေပြက်ကုန်တယ်ဗျာကျွန်တော်ရင်ကြီးကြီးပြောတယ်เนาะကျွန်တော်ပြောပြီးပြီเนาะကျွန်တော်နောက်လည်းဒီတိုင်းပြောတော့မှာဘာလို့အချိန်တစ်ခုနဲ့အတိုင်းတာတစ်ခုကျွန်တော်ကလူချမ်းကရမယ်အချိန်မှာလူချမ်းတရုတ်နဲ့ကတယ်ဗျာနော်ကျွန်တော်ဇလိုက်မင်းသားကရမယ်အရုပ်မှာခင်ဗျားတို့ဇလိုက်မင်းဆိုတော့ဟာအလူကြီးပြောလိုက်တဲ့အချိန်ကျော်မိုးထွန်းကပြောလိုက်တဲ့အချိန်မှာခင်ဗျာမြန်မာနိုင်ငံရဲ့စစ်လက်နဲ့ပြုပြင်ထိမ့်သိမ်းရေးတွင်ကုန်နဲ့ပတ်သက်တဲ့နီးပညာအရရောဆက်လက်ပြီးဖွံ့ဖြိုးတိုးတက်လာတဲ့နီးပညာအရရောမြန်မာစကစနဲ့အစ္စရေးနှစ်90စာကြီးထုတ်ထားတယ်ဗျာကျွန်မတို့အဲ့လောက်တော့မသိဘူးလားဗျာဟုတ်ပါလားလက်ဆက်နဲ့၃နှစ်ပဲရှိသေးတယ်ခင်ဗျားတို့ကျွန်တော်ပြောဗျာโอเคဆိုတော့မြန်မာနိုင်ငံတရုတ်ရောအစ္စရေးဂျာရောရပ်သွား
ညှက်သွားမယ်ပြည်သူတွေဘဝကိုအဲ့လိုတော့နားမလည်ဘူးလားဗျာပါဇက်ကပြောခြင်းဟာသူတို့ပြောတာတော့မဟုတ်ဘူးဇင်မာအောင်ပြောတာကတော့အမေရိကန်ရဲ့ချင်းမြောက်မှုလိုချင်လို့ပြောတာကျော်မိုးထွန်းပြောတာကတော့ OIC ကလားတွေရဲ့အထောက်ပံ့ကိုလိုချင်လို့ပြောတယ်လို့တုံ့ပြန်ကြသူများရှိတယ်ဗျာဆိုတော့အခုတရုတ်ကတွန်းပြီကဲဒါဆိုရင်ခင်ဗျားတို့မှားခဲ့တာတွေလည်းပြင်ဩတကယ်လည်းပြောခဲ့တယ်စင်မအောင်ငါမွေနဲ့ငါသမီးလောက်ရှိတယ်ဟုတ်ပြီနော်ကြော်မိုးထုံမင်းလည်းတက်သေးလीဘာမှမသိဘာဆိုမင်းအာနာရှင်စနစ်အောက်မှာအမြဲတမ်းတာဝန်ထမ်းဆောင်လာတာလေ yes မဆွဲပါဘူးလေတရုတ်တရုတ်မှမလာဘူးလေတရုတ်ကစာထိုင်ထုတ်တယ်လေဟုတ်တယ်တရုတ်မဆွဲပါဘူးစာပဲထုတ်တာသဘောထားပေါ်ပြတာဒါတန်တမန်စကလုံးနော် That is our consent of the views That is our consent of the view ကိုပြောတာဒါပေမဲ့ MNDA ကချီးတွေပန်းပြီးဝင်းပိတ်ဆေးရှာနေတာ TNL ကဘာလို့အမှန်မသိဘူးဒါကျွန်တော်အမှန်ပြောပြတာနော်ဆိုတော့ The consent of the views ကတရုတ်မဟုတ်ဘူးတကဘာလုံးထုတ်ခွင့်ရှိအဲ့ဒါလည်းအမှတ်ထားဦးနော်ငါတို့နဲ့ဒီ consent of the view ခင်ဗျဘာသာပြန်ပါဆိုလို့ပြောနေပြန်မယ်ဗျာငါတို့နဲ့အမြင်အယူအဆများကိုငါတို့ပြောသည်ဒါပဲဟာဝါနဲ့ခေါ်တွေ့တယ်ဟိုလူနဲ့ခေါ်တွေ့တယ်ဝါ့ဘယ်လိုခင်ဗျကျွန်တော်အသေးစိတ်အကုန်တည်တယ်စီးသွားတယ်ကားနံပါတ်ပါတည်ကဲအဲ့လောက်ကိုကျွန်တော်ပြောနိုင်တယ်နော်ဆိုတော့ကျွန်တော်ပေးခြင်းတဲ့ message ကဒါကကိုဘေးပဝန်းကျင်နိုင်ငံမှာရှိနေတဲ့နိုင်ငံတစ်ခုကသူ့အကျိုးစီးပွားအတွက်သူပြောတာဖြစ်တယ်ဒီအချိန်မှာဟာမင်းတို့တရုတ်ကြီးကငါတို့ဘယ်လိုလုပ်တယ်ဆိုတော့တော်လိုင်းရေးအဖွဲ့တွေဒါမှမဟုတ်နိုင်ငံရေးရဒါမှမဟုတ်လဲစစ်အာဏာရှင်ကိုမလိုချင်တဲ့သူတွေပြောစရာကိုမလိုဩမင်းတို့သဘောထားဤတို့ပေါ်ပြပါသလားလို့ပဲကျွန်တော်အနေနဲ့ဆိုပြောမယ်ကျွန်တော်ဤသဘောထားကဤတို့ပေါ်ပြတော့အတင်တို့ဤသဘောထားနဲ့မတူညီကြောင်းပါခင်ဗျာဒါပဲပြောလိုက်ကဲဒါတော့ဂူရှေလေးဘီလိုဖြစ်ပါနော်အဲ့တော့ဂူရှေလေးပြောတာတော်တော်လေးကိုရှည်တယ်ပေါ့နော်အဲ့တော့သူ့ရဲ့ဘီလိုကြည့်ချင်တော့သူ့ရဲ့ channel မှာသွားပြီးကြည့်လို့ရပါနော်အဲ့တော့သဘောရဲ့ချိန်နေလေးကတော့ဒီအမေရိကန်နဲ့ဒီတရုတ်ကြားထဲမှာမြန်မာပြည်ကရောက်ရှိနေတဲ့အနေအထားမှာဖြစ်ပါနော်အဲ့တော့တရုတ်ကြီးရဲ့ဒီမြန်မာပြည်ပေါ်ဝင်ရောက်ဆော့ဖတ်နောက်ရှက်မှုတွေပေါ်မှာအခုအမေရိကန်ကလည်းအတိုင်းအတာတစ်ခုကြီးပြန်ပြီးတော့ပါလာတဲ့အနေအထားလေးတွေကျွန်တော်တွေ့နေရဖြစ်ပါတယ်နော်။ကဲနောက်ဆုံးပါတော့မနော်ဒီကိုစီပြောထားတဲ့သတင်းလေးကျွန်တော်နားထောင်ကြည့်အောင်ဖြစ်ပါတယ်နော်။အဲ့ဒါဘာလဲဆိုတော့ဒီအခုချိန်မှာထောက်ပို့တွေကိုထိုးခွဲတဲ့အကိစ္စတွေတော့များတယ်ပေါ့နော်။ထိုင်းနိုင်ငံမှာလည်းတော်တော်များများထောက်ပို့တွေတချို့ထောက်ပို့တွေဆိုပြိုလဲသွားပြီပေါ့နော်။အဲ့တော့ဒီဆယ်လီတွေပေါ့နော်တော်လိုင်းရေးဆယ်လီတွေကိုထောက်ပို့နေရာတွေမှာအစားထိုးနိုင်ဖို့ပေါ့နော်။သူအချံပေးတာလေးဖြစ်ပါတယ်နော်။နားထောင်ကြည့်လာနော်။ဟိုတော်ထဲမှာထားလို့တော်လိုင်းရေးအတွက်ဘာမှအကျိုးမပြုဆယ်လီတွေပေါ့။ဒါကိုကျွန်တော်ပြောချင်နေတာကြာပြီ။ဘာဖြစ်လို့လဲ။ထင်ရှားကြော်ကြားတဲ့လူတွေပေါ့။အထူးသဖြင့်အမှုပညာရှင်ရဲ့လူတွေများတယ်။ဒီတော်လိုင်းကြီးမှာပါနေတဲ့လူတွေကိုကျွန်တော်တို့တော်ထဲမှာเนาะအငတ်ခံထားလို့ကျွန်တော်တို့တော်လိုင်းကြီးကိုအကျိုးတက်ရောက်မှုကကြီးမားတဲ့တက်ရောက်မှုမရှိဘူး။အပေါင်းနဲ့နှုတ်ကိုပြန်ကြည့်မယ်ဆိုအနှုတ်ဘက်ကလာများတယ်။နံပါတ်1တို့တို့ဒီအစကเนาะပြေလေတဲ့အတိုင်းဝင်းတစ်ခုကလာတယ်။ထက်တန်းကအတိုင်းဝင်းတစ်ခုကလာတယ်။เนาะသုံးနိုင်ဖြုံးနိုင်တဲ့အတိုင်းဝင်းတစ်ခုကလာတာဖြစ်တဲ့အတွက်တော်တဲ့တောင်ထဲမှာနေရပြီဆိုတော့သူတို့ရဲ့စိတ်ဓာတ်ခွန်အားတွေကျဆင်းပြီ။နော်လူနေမှုခွန်အားတွေအကုန်ကျဆင်းပြီ။နော်နောက်တစ်ခုကဒီတော်နိုင်ရဲ့ဘက်ကိုပါလာတဲ့အမှုပညာရှင်အနေနဲ့အဲ့လိုဆုပ်ဆုပ်ပြက်ပြက်ကောက်ကောက်ချစ်ချစ်နေနေတဲ့ဟိုဘက်စစ်ကောင်စီဘက်အချမ်းမှနေတဲ့လူတွေအနေနဲ့နော်လူလက်လက်တွားကျင်နေတွားတုံးကျင်နေတုံးဖြုံးကျင်နေဖြုံးပွဲတွေတက်ပြတ်အရာဒီနှစ်ဖက်ခံစားချက်ကိုကြည့်လိုက်ကြည့်ဟုတ်တယ်မလားသူတို့အမှန်တရားအတွက်လည်းမခံကျင်စိတ်နဲ့ဒီမတရားမှုကိုစန့်ကျင်နေပြီမဲ့သူတို့ရင်ထဲမှာခံစားနိုင်မှာလားကြည့်လိုက်ဟုတ်တယ်အဲ့တော့တကယ်လောက်ကမှဒီအဲ့ဒီထင်ရှားတော်တရားနဲ့ celebrity တွေတော်လိုင်းဘက်အချမ်းမှပါတဲ့လူတိများတဲ့လူတွေအားလုံးကိုကျွန်တော်တို့ကဘာပတ်ခိုင်းရမှာတကယ်တော့အဲ့ဒီလူတွေကိုစနစ်တကျကဘာပတ်ခိုင်းမယ်ဆိုရင်ကျွန်တော်တို့တော်လိုင်းရေးမှလိုအပ်နေတဲ့ငွေကိုအထိုက်အလျောက်နော်လုံးစုံကိုမပြည့်မီတောင်မှနော်အထိုက်အလျောက်ဖြည့်ရှင်းပေးနိုင်လိမ့်မယ်ဒီဟာတွေအားလုံးကိုလုံနိုင်တာဒီ MG အစိုးရအနေနဲ့လုံနိုင်ဘာကြောင့်လဲ MG အစိုးရကိုကျွန်တော်တို့နော်ဝန်းရံခဲ့တယ်အခုဒီတဲ့ကျွန်တော်တို့ဝင်းရနေသေးပဲဘာဖြစ်လို့လဲတော်လိုင်းဆိုရတရားမရှိပဲကျွန်တော်တို့တော်လိုင်းအောင်ယူလို့မရဘူး
ဒါပေမဲ့လိုအပ်ချက်တွေအများကြီးရှိတယ်ကျွန်တော်တို့မထောက်ပြခဲ့ဘူးဒါပေမဲ့ဒီအချိန်မှာတော့ကျွန်တော်တို့အနည်းငယ်ပြောချင်တယ်ဘာဖြစ်လို့လဲကျွန်တော်တို့တော်နိုင်ရေးမှာထောက်ဖို့ကဏ္ဍကို UNG အနေနဲ့နော်အပြည့်စုံတာဝန်မယူဘူးလို့ကျွန်တော်မြင်တွေ့နေရတယ်ဟုတ်တယ်နိုင်ငံတော်မှာရှိတဲ့နော်ကိုယ်အတိစိတ်သက်နဲ့လုံနေတဲ့ထောက်ဖို့တွေချိန်ဆမှုမြေပြင်နဲ့လုံးဝမရှိဘူး UNG နဲ့နိုင်ငံတကာထောက်ဖို့နဲ့လုံးဝချိန်ဆမှုမရှိဘူးအဲ့ဒီရဲ့အကျိုးဆက်ကဘာဖြစ်လာလဲဆိုတော့ထောက်ဖို့အင်အားကျဆင်းလာတယ်အဲ့ဒီကတူလောက်နေရပဲ PRF ဆိုတဲ့လမ်းစဉ်နဲ့အဲ့ဒီတခုနဲ့မရဘူးကိုလောက်ချင်တာအခု PRF PRF ဆိုနိုင်ငံတကာမှာဒီ PRF ကိုစလုပ်လိုက်စလုပ်တဲ့အချိန်နဲ့အခုအချိန်ဘယ်ဟာအားကောင်းနဲ့အားနည်းလာတာအားလုံးတိပဲဖြစ်တယ်ဘာကြောင့်အားနည်းလာနေပြည်နဲ့တိုက်ရိုက်ချိန်ဆမှုမရှိလို့ထောက်ဖို့ကဏ္ဍကိုကူညီနေတာဒီတိပတ်ရောက်အတိုင်းဝိုင်းရကူညီနေတာအဲ့တော့ PRF သွားတဲ့စနစ်ဒီတလောက်ဘယ်လောက်ထက်ဆိုတဲ့စနစ်နဲ့ပဲတွားတာထဲတဲ့လူတွေအတွက်ကျွန်တော်တို့အစိုးရတရက်ကပြန်လဲစောင့်ရှောက်မှုမျိုးအပြည့်အဝမရတော့ကူညီထောက်ပံ့မှုမျိုးဘာမှမလုပ်ပေးတဲ့အတွက် PRF ကအားနည်းချက်ဖြစ်သွားတာเนาะအဲ့တော့နိုင်ငံတကာမှာထဲဝင်နေကြတဲ့ပြည်သူကိုလည်းကျွန်တော်တို့ကဘယ်လိုပုံစံပြန်ဆောက်ရှောက်နိုင်မလဲဒီထောက်ပံ့ကဏ္ဍကိုလည်းစနစ်တကျဘယ်လိုတွားမယ်ဆိုတာကိုတီးတက်ကင်တွယ်တင့်တဲ့အရာလက်ရှိဒေါ်လာရင်းဒီတဲ့ချိန်ကြီးကြာနေတယ်ဘာဖြစ်လို့ကြာနေလဲငွေမရှိလို့ပြန်ရှင်းရှင်းလေးပဲရှင်းရှင်းလေးလားဟုတ်တယ်မလားငွေမရှိလို့ပဲအင်အားရဲ့ကုန်ရှိတယ်အခုချိန်ကြီးကျွန်တော်တို့အင်အားမလျော့သေးဘူးအပြစ်ရှိတယ်ရှံကြနေတယ်အင်အားเนาะစကမ်းတိမ့်ဖို့လားဘာလို့လဲအခုတနင်္လာနေ့တိုင်းမှာရှိတဲ့စစ်ခွေးစခန်းတွေအားလုံးကိုတိမ့်ဖို့အတွက်ဘာလို့နေတာလဲ။ကရင်ပြည်နယ်မှာရှိတဲ့ခွေးစခန်းအားလုံးတိမ့်ဖို့အတွက်ဘာလို့လာလဲ။ငွေပဲလုံနေတာဘာမှမလုပ်ဘူးကြံတဲ့ဟာလူမပြည့်စုံရှိတယ်။မိပညာပိုင်းငွေရှိမိပညာပိုင်းရှာလို့ရတယ်။အဲ့တော့အဲ့ဒီငွေရဖို့အတွက်ပြည်သူကမပန့်ပိုးဘူးလား။ပြည်သူလည်းပန့်ပိုးတယ်။ဒါပေမဲ့ဘာကြောင့်လဲ။ဂျားမှာခါနေတာဒီစနစ်တကျမရှိလို့။အဲ့တော့ဒီထောက်ဖို့ကဏ္ဍကို UNG အနေနဲ့ဖြစ်နိုင်ဝင်ကြီးဌာနခွဲတီးတဲ့ဖွင့်လှစ်ပြီးတော့တာဝန်တွေတီးနှံပေးပြီးတော့စနစ်တကျကင်တွယ်တင့်တယ်။အဲ့တော့မကင်ဘူးဆိုရင်ထောက်ဖို့ပြိုလဲတော့ရင်တော်နိုင်ရဲ့အပြောင်းလဲဖြစ်သွားလိမ့်မယ်နော်။ဟုတ်တိဖို့လိုအပ်တယ်။ဘာဖြစ်လို့ဘလို့ဂျိုးမျိုးလဲဒါတိဖို့လိုအပ်ဆိုတော့အကျိုးဆိုတဲ့အရာကကျွန်တော်တို့ခုနကပြောသလိုအမှန်တရားအတွက်ဒီလူတွေလုပ်တယ်ဒီတိုင်းပြည်အောင်မြင်လမ်းကြောင်းပေါ်ရောက်ဝဲဒါလည်းအကျိုးပဲ။နောက်တစ်ခုသူတို့ရဲ့စောင်းနေကြီးဟုတ်တယ်မလား။ပြည်တွင်းမှာရုပ်ချင်ရိုက်ပြီးနေလာတဲ့အမှုပညာရှင်တယောက်သူဟာတလောက်တိမ့်နေချိန်ဝင်ရှိနေတော်တယ်မှာအငတ်ခံပြီးနေဆိုတော့မဖြစ်သင့်ဘူး။သူ့အတွက်လည်းပြည်သူကပြန်ကြည့်ပေးရဒါမျိုးတွေကိုကျွန်တော်တို့စနစ်တကျလုပ်မယ်ဆိုရင်လက်ရှိတော်နိုင်ရင်းမှာเนาะလိုအပ်နေတဲ့အရာကိုကျိန်းပြည့်စည်းလိမ့်မယ်ဟုတ်တယ်အခုဆိုနိုင်ငံတကာထောက်ပို့ခံတာအကုန်လုံးကိုနီးကိုဟန်နဲ့လုပ်နေတဲ့အဆင့်ပဲရှိတယ်ဂါမမန်နဲ့ဥဆောင်ပြီးတွားနေတဲ့အနေထားမရှိဘူးအဲ့တော့နားလဲပါတယ်လက်ရှိအန်ယူဂျီမှာရန်နေတဲ့လူတွေအားလုံးကလည်းဘလောက်ပင်ပန်းနေဆိုတာကျွန်တော်တို့နားလဲပါတယ်เนาะဒါပေမဲ့လို့မဖြစ်မနေလောက်ကမဲ့အရာတခုတော့ကျွန်တော်တို့ပြစ်ပဲ့ထားလို့မရဘူးနော်အခုဆိုရင်ဒီအမှုပညာရှင်တွေအပါဝင်ထင်ရှားကြော်ကြတဲ့လူတွေကိုကျွန်တော်စုစည်းလိုက်မယ်ပြီးလို့ချင်းဘုနစ်ကပြောသလိုကောမဒီတွေခန့်အပ်လိုက်မယ်နိုင်ငံတကာတွေကိုဒီကအစီအစဉ်တွေဆွဲပြီးကျွန်တော်တို့လှုပ်မယ်နိုင်ငံတကာပတ်လိုက်မယ်အဲ့ဒီကရတဲ့နော်ဝင်လာမဲ့ဒေါ်လာရင်းရံပုံငွေတွေပြီးလို့ချင်းအဲ့ဒီနိုင်ငံတကာမှာကိုယ်စားလှယ်တွေပြန်ခန့်အပ်လိုက်မယ်အဲ့ဒီကိုယ်စားလှယ်တွေရဲ့ဥဆောင်မှုနဲ့လုပ်မယ်ဆိုရင်ကိုဂျိုးရှာတဲ့လူတွေကင်းဝေးလာမယ်ပြည်သူကူညီထောက်ပံ့တဲ့ငွေဒေါ်လာရင်းကိုတိုက်ရိုက်စီးဆင်းလာမယ်ဒါဆိုရင်လိုအပ်ချက်ကိုကျွန်တော်တို့ပြည့်ဝမပြည့်မီနိုင်မှာလောကကျအတိုင်းအတာတခုကျွန်တော်ဖြစ်ပြီးသွားနိုင်လိမ့်မယ်။နောက်အခုတော့ထင်ရှားကြော်ကြတဲ့လူတွေကကိုနီးကိုဟန်ရုံးကန်ကြရတယ်။ရုံးကန်မကန်နိုင်တဲ့လူကတတိယနိုင်ငံတွားရတယ်။ရုံးကန်ပြီးတော့နော်အာဘလို့ဖြစ်ဖြစ်မထားခဲ့ပါဘူးရဲဘော်တွေကိုဆိုတဲ့ဟာမျိုးနဲ့နေနေတဲ့လူတွေကနေနေတယ်။အဲ့တော့အလှငွေမရောက်တော့မှရတော့ရတယ်။ဒါပေမဲ့တပွဲတပြားနဲ့ထိရောက်မှုမရှိဘူး။ဟုတ်တယ်မလား။မဆိုင်ဘူးရဲဘော်တွေနဲ့ဖက်တွက်ပြီးတော့နေနေပြီးတော့စိတ်ထားကြမလို့ဘူး။တုတ်တောင်ရင်တူလောက်ကမယ်။ရဲဘော်တွေနဲ့ဖက်တွက်ပြီးနေလို့တနတ်တက်လက်ကိုကန်ထိုင်တဲ့တီတူတယောက်တို့ရုံမှာဖက်တယ်။ဒါပေမဲ့အဲ့ဒီထင်ရှားကြော်ကြတဲ့လူတယောက်ကကဘာတပတ်ကိုပတ်လိုက်လို့ရှိရင်တနတ်နော်အလက်တထောင်ဆိုလည်းဟုတ်တယ်တထောင်ဆိုလည်းဟုတ်တယ်ကင်ထားတဲ့ဒူဒီရဲ့လိုအပ်ချက်ကိုဖြစ်စည်းပေးနိုင်ပါမှာကောင်းတယ်နော်သူတို့ချက်တော့ဒါချင်းနေဒါကြောင့်မလို့လက်ရှိတော်လိုင်းရင်းမှာထင်ရှားကြော်ကြတဲ့ဒူဒီမှန်မှန်တော့ထဲမှာထားပြီးတော့ဒီလိုမျိုးနေတာတော့ကျွန်တော်အနေနဲ့နေရတာအဆင်မပြေဘူးတဘောလည်းမချောက်တကယ်လားဆိုရင်တို့လူမျိုးတွေကိုကဘာပတ်ခိုင်းနိုင်ကျွန်တော်တို့တော်နိုင်ရင်လိုအပ်ချက်ကိုဖြစ်စည်းနိုင်ပါမှာနော်ဒါကြောင့်မလို့ဒီထောက်ဖို့ကဏ္ဍကို NUG အနေနဲ့လည်းတတ်နိုင်တဲ့လောက်စီစစ်ပြီးတော့လုံးနိုင်ကြပါသေးလို့လဲစုတောင်းပါတယ်ဒီကနေတောင်းဆိုပါတယ်ဘာဖြစ်လို့လဲခုနကကျွန်တော်ပြောသလိုပေါ့ဒီအောင်ဝင်ကြီးဌာနခွဲအနေနဲ့ဖွင့်လှစ်မလားဘယ်လိုပုံစံကင်တွယ်မလဲနိုင်ငံတကာကော်မရှင်တွေဘယ်လိုခန့်အပ်မလဲဒါမျိုးတွေလုတ်ပေးနိုင်မယ်ဆိုရင်ကျွန်တော်တို့တော်နိုင်ရင်လိုအပ်ချက်ကိုတရားရဟန်းတော့မဟုတ်တော့မှာเนาะရဟန်းဆုံးတော်တော်များများဖြည့်စည်းပေးနိုင်လိမ့်မယ်လို့ယုံကြည်ပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်ကဲဒါတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ကိုစီးရဲ့သုံးသက်ချက်တော့ရန်ကောင်းပါတယ်เนาะခုလိုမျိုးထောက်ဖို့တွေရှားပါလာတဲ့အချိန်မှာတော့ဒီ celebrity တွေကဒီတော့ထဲမှာဒုက္ခခံတာတော့ဗောနော်တော်လိုင်းပေါ်တစ္ဆာရှိမှုမှန်ပေမဲ့ဗောနော်သူရဲ့နေရာနဲ့မကိုက်ဘူးဗောနော်အံဝင်ကြောင်ဖြစ်ဗောနော်အဲ့တော့
သူ့ရဲ့နေရာနဲ့တူပေါ့နော်လှုပ်ဆောင်မယ်ဆိုပို့ပြီးတော့ထိရောက်မယ်ဆိုတဲ့အကြောင်းလေးကိုသူကတင်ပြပေးထားဖြစ်ပါတယ်နော်တကယ်ပဲကောင်းပါတယ်ဒီဗီဒီယိုတွေကိုလည်းပေါ့နော် NGO ကတွေးရှိပြီးတော့ပေါ့နော်ဒါမျိုးတွေစဉ်းစားတက်မယ်ဒါမျိုးတွေပူပေါင်းလှုပ်ဆောင်မယ်ဆိုရင်တော့ဒါတကယ်ကောင်းတဲ့တော်လိုင်းကြီးတကယ်ကောင်းတဲ့ဒီထောက်ဖို့ပေါ့နော်ထောက်ဖို့အဖွဲ့အစည်းတွေပေါ်လာမယ်ဆိုတော့ယုံကြည်ပါတယ်နော်โอเคနေ့ကတစ်ဖြတ်အနေနဲ့ဗီဒီယိုလေးဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ညကြမှာကျွန်တော်သတင်းစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်